beginning of microscopy. Zacharias Jensen sore dash lumio tepe minya shen ha microscope go prama uzo sa den di chuen du lo ye bu ya a phin so ga ba de tu di chuen ga de lens de ga ni 50 asa ga ni 100 asa thi che twen nai na go ti ga ya ba de tu ye di chuen mu ha compound microscope de thau lut de a kha ma a che kan phit ba de 1610 မှာ Galileo ဆိုတဲ့သိပ္ပံပညာရှင်ကတော့ compound microscope ကို improve လုပ်ခဲ့ပါတယ်။ Robert Hooke က compound microscope ကိုကိုယ်တိုင်တီထွင်အသုံးပြုခဲ့ပြီး micrography ဆိုတဲ့စာအုပ်ကို1660ဝန်းကျင်မှာထုတ်ဝေခဲ့ပါတယ်။သူ့ရဲ့ microscope ဟာ200ဆချဲ့နိုင်ပါတယ်။ Anthony van Leeuwenhoek ဆိုတဲ့သိပ္ပံပညာရှင်ကတော့ lens အမျိုးမျိုးကိုတီထွင်ဖန်တီးခဲ့ပြီးမိုက်ခရိုအော်ဂနီဇင်တွေကိုလေ့လာခဲ့ပါတယ်။ပရိုတိုဇွားနဲ့ဘက်တီးရီးယားတွေကိုသူဟာဖော်ထုတ်နိုင်ခဲ့ပါတယ်။သူ့ရဲ့အောင်မြင်မှုကြောင့်အန်တိုနီဗန်လူဝင်ဟော့ကို Father of Microbiology လို့ခေါ်ခဲ့ပါတယ်။မိုက်ခရိုအော်ဂနီဇင်တွေကိုလေ့လာဖို့အတွက်မိုက်ခရိုစကုပ်တွေထုတ်လုပ်တဲ့အခါမှာအမျိုးမျိုးထုတ်လုပ်ခဲ့ပါတယ်။၎င်းတို့မှာ light microscope or compound microscopeBright field microscopy, dark field microscopy, phase contrast microscopy, fluorescence microscopy, electron microscopy, transmission electron microscopy, scanning electron microscopy တို့ဖြစ်ပါတယ်။ compound microscope တွေကိုတော့ကျောင်းသားကျောင်းသူများရဲ့ anatomical practical နဲ့ micro practical တွေမှာအသုံးပြုနေတာဖြစ်ပါတယ်။microorganism တွေဟာယောဂါဖြစ်စေုံသာမကအစားအစာနဲ့တခြား material တွေမှာယိုယွင်းပျက်စီးမှုတွေဖြစ်စေပါတယ်အဲ့ဒီအပြင် useful microorganism တွေလည်းရှိပါတယ်ဘယ်လို microorganism တွေကိုပဲဖြစ်ဖြစ်လေ့လာမယ်ဆိုရင် safe ဖြစ်တဲ့ဓာတ်ခွဲကန်းလိုအပ်ပါတယ်အဲ့ဒီဓာတ်ခွဲကန်းထဲမှာ microorganism တွေကိုကာချတင်ခြင်း၎င်းတို့ရဲ့ character များကိုလေ့လာခြင်း control လုပ်ထားခြင်း၎င်းတို့မှာပုံထုတ်ပစ္စည်းအမျိုးမျိုးထုတ်လုပ်ခြင်းစတဲ့စမ်းသပ်ချက်တွေလုပ်တဲ့အခါမှာလိုအပ်သော electric instrument တချို့ကိုပေါ်ပြသွားမှာဖြစ်ပါတယ်။ပထမဆုံးမိတ်ဆက်ပေးကျင်တာကတော့ sterilization လုပ်တဲ့အခါမှာအသုံးပြုတဲ့ hot air oven ဖြစ်ပါတယ်။ဓာတ်ပုံနဲ့တကွာ hot air oven ကိုပေါ်ပြထားပါတယ်။ဓာတ်ခွဲကန်းသုံး glassware တွေကိုပိုတက်တဲ့အခါမှာ hot air oven ကိုအသုံးပြုပါတယ်။ petri dish တွေကို metal cans တွေထဲမှာထည့်ရည်တော်၎င်း paper တွေနဲ့ထုတ်ပိုးရည်တော်၎င်းလှုပ်ဆောင်ပြီးမှ oven ထဲကိုထည့်၍ပိုတက်ရပါတယ်။ oven ကိုအသုံးပြုတဲ့အခါမှာအပူချိန်160ကနေ180 degree celsius အထိလိုအပ်သလို control လုပ်ထားပြီးအချိန်ကိုတစ်နာရီခွဲကြာအောင်ထားရပါတယ်။အပူချိန်180ဒီဂရီဆဲလ်စီယက်ထက်ကျော်လွန်သွားမယ်ဆိုရင်တော့ကော်တွန်တွေလောင်ကျွမ်းပြီးအန္တရာယ်ဖြစ်စေပါတယ်။သတိပြုရမယ့်အချက်တွေကတော့တင့်တော်တဲ့အပူချိန်ရမရကိုစစ်ဆေးပေးရမှာဖြစ်ပါတယ်။ကာချာမီဒီယာတွေကိုအာဂန်နဲ့ထည့်ပြီးတော့ sterilize လုပ်လို့မရပါဘူး။ဒါကြောင့်လဲဆိုတော့ liquid media တွေတောင်၆သိပ်သွားနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။sterilization လုပ်ဖို့အတွက်လိုအပ်တဲ့ temperature တွေကို maintain လုပ်ထားနိုင်ရန်temperature controlling ကောင်းကောင်းလုပ်နိုင်တဲ့ကိရိယာတွေကိုအသုံးပြုသင့်ပါတယ်ဆက်လက်ပြီး sterilization လုပ်တဲ့ instrument တစ်မျိုးဖြစ်တဲ့ autoclave အကြောင်းကိုဖော်ပြသွားမှာဖြစ်ပါတယ်ဓာတ်ပုံထဲမှာတော့ autoclave ပုံကိုဖော်ပြထားပါတယ် autoclave ဟာ cylinder ပုံကရံ vessel ဖြစ်ပြီးတော့အပါဆိုင်မှလွဲလို့ကျန်တဲ့အစိပ်ပိုင်းအားလုံးပတ်လည်မှာတတ်ထုနံရံနဲ့နှစ်ထက်ပြုလုပ်ထားပါတယ်။ဒါကြောင့်မလို့ steam pressure အားတွေကိုအနည်းဆုံး30 pound per square inch အထိခန့်နိုင်ရရှိပါတယ်။
sterilization လုပ်တဲ့အခါမှာ 15 pound per square inch steam pressure ရပြီဆိုရင်အချိန်ဟာ30မိနစ်လောက်ဆက်ထားပေးရပါမယ်အဲ့ဒီအခါမှာအပူချိန်ဟာ 121.5 degree celsius ကိုရောက်ရှိနေပြီဖြစ်ပါတယ်အထက်ပါအခြေအနေတွေဟာ microorganism ရဲ့ vegetative cell တွေနဲ့ spore အလုံးကိုတတ်နိုင်တဲ့လုံလောက်သောအခြေအနေဖြစ်ပါတယ်သတိပြုရမယ့်အချက်တွေကတော့autoclave ကိုအသုံးမပြုခင် water level ကိုစစ်ဆေးရပါမယ် sterilization လုပ်ပြီးတဲ့အခါမှာ autoclave ထဲမှာရှိတဲ့လေတွေကို air bath ကနေတဆင့်အားလုံးကုန်အောင်ထုတ်ပြီးမှအဖုံးကိုဖွင့်ရမှာဖြစ်ပါတယ် media တွေထည့်ထားတဲ့ glass bottle တွေကို rubber stopper တွေနဲ့မပိတ်ထားသင့်ပါဘူးဘာကြောင့်လဲဆိုတော့ steam ဟာ rubber stopper ကိုဖြတ်မသွားနိုင်တဲ့အတွက်media တွေကို sterilization မလုပ်နိုင်သောကြောင့်ဖြစ်ပါတယ်ဆက်လက်ပြီးလမိုင်းနာ air flow ကိုပေါ်ပြသွားမှာဖြစ်ပါတယ်ပေးထားတဲ့ဓာတ်ပုံကတော့လမိုင်းနာ air flow ရဲ့ပုံဖြစ်ပါတယ်လမိုင်းနာ air flow ဟာ enclosed bench design ဖြစ်ပါတယ်သူချိန်မာရဲ့နောက်ဖက်မှာလေးမှုတ်တဲ့ကိရိယာတစ်ခုရှိပါတယ်အဲ့ဒီကိရိယာမှာHEPA filter လေးတက်ဆင်ထားပါတယ်အဲ့ဒီ filter ကနေ dust နဲ့ bacteria တွေကိုစစ်ထုတ်ပြီး free air ကို uniform velocity နဲ့ parallel lines တစ်လျှောက်ကိုထုတ်လွှတ်ပေးပါတယ်ကာချာ media တွေကို transfer လုပ်သောအခါတွင်၎င်း biological sample တွေနဲ့ silicon dressing ကဲ့သို့ semiconductor တွေကိုအသုံးပြုတဲ့အခါမှာတော့၎င်း sensitive ဖြစ်တဲ့ material တွေကိုစမ်းသပ်ချက်တွေမှာအသုံးပြုသောအခါမှာတွင်မှာ၎င်းလမိုင်းနာ air flow ကိုအသုံးပြုပါတယ်။သတိပြုရမယ့်အချက်တွေကတော့အခန်းထဲကိုမဝင်ခင်မှာဖိနှက်ချောမှာဖြစ်ပါတယ်။အဲ့ဒီအပြင်လက်ကိုလည်းဆက်ပြနဲ့ဆေးရပါမယ်။ချိန်မာထဲမှာ experiment အလုပ်လုပ်နေစဉ်အတွင်းစကားမပြောရပါဘူး။နောက်ဆုံးအနေနဲ့ပိုးမွေးတဲ့ incubator အကြောင်းကိုဖော်ပြပေးတော့မှာဖြစ်ပါတယ်။ incubator ကိုဓာတ်ပုံနဲ့တကွဖော်ပြထားပါတယ်။တင့်တော်တဲ့အပူချိန်နဲ့တင့်တော်တဲ့ medium တွေမှာ microorganism တွေကြီးထွန်းလာစေဖို့အတွက်ကိုကာချာတင်ပြီးပြီဟဲ့ဆိုရင် incubator ထဲမှာထားရပါတယ်။bacteriological laboratory တွေထဲမှာ microorganism တွေရဲ့ကြီးထွားမှုအတွက်လိုအပ်တဲ့မတူညီတဲ့ temperature တွေထိန်းထားဖို့ဆိုရင်လည်း incubator တွေကိုသုံးရပါတယ်။သတိပြုရမယ့်အချက်တွေကတော့ incubator တကားကိုမလိုအပ်ဖဲနဲ့မဖွင့်ရပါဘူး။ဘာကြောင့်လဲဆိုတော့ခဏခဏတကားဖွင့်မိမယ်ဆိုရင် contamination တွေဝင်ရောက်နိုင်ခြင်းကြောင့်ဖြစ်ပါတယ်။ကာချာတင်ထားတဲ့ test tube တွေကိုအပူချိန်မြင့်မားစွာနဲ့အချိန်ကြာကြီးထားမယ်ဆိုရင်မီဒီယာတွေဟာ evaporation တွေအလွန်ကြုံဖြစ်ပြီးတော့ခြောက်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့ test tube ရဲ့ level နားရောက်တဲ့အထိ cotton plug ကိုထိုးထည့်ပြီးအဲ့ဒီအပေါ်ကနေ rubber stopper ကိုထပ်ဆင်းပိတ်ပေးရမှာဖြစ်ပါတယ်။ကာချာ battery plate တွေကိုအချိန်အကြာကြီး incubate လုပ်ထားခြင်းနဲ့ဆိုရင်ပိုးသက်ထားသောကော်တွန်ဟူးနဲ့အောက်ခြေကိုတုပ်ထားတဲ့ moist ချိန်မာတဲ့ကိုထည့်ထားရမှာဖြစ်ပါတယ်ဒီနေ့ပို့ချသွားတဲ့သင်ခန်းစာနဲ့ပတ်သက်ပြီးကျောင်းသားကျောင်းသူများကိုယ်တိုင်လေ့ကျင့်ရန်မေးခွန်းများပေးထားပါတယ်အားလုံးကိုကျေးဇူးတင်ပါတယ်